ဒီကဗျာကိုမူးမရွာတဲ့နေမှာရေးတယ်မပန်းဝင်ပန်းတွင်တဲ့လူတယောက်တောင်ကျိုးတစ်ခုမှာကမ်းလှမ်းဖြတ်လွဲချော်ခဲ့မှုကြောင့်ပင်လီတော့ခံနိုင်ရင်လည်းလူချမ်းမာစွာအသေးခွဲနေကြောင်မိပွိုင်နာပန်းတယ်လေးလူဒီနေ့တော့အဆင်မပြေဘူးလို့ပြောပြရစီအကီလစ်ကပြောတယ်အချင်းဆိုတာတည်ခြင်းတရားပဲတဲ့ငါတပတ်လည်ပြီးငိုလိုက်မိတယ်ထားခဲ့နေရဖို့ဘဝအသင်မပေးဘူးမပန်းဝင်နေ့တနေ့ရဲ့နာကျင်ပွဲကိစ္စများစွာတယ်မိဘုံဘေးရတည့်ရချောင်းလို့တိတ်တိတ်ဆိတ်ဆိတ်ဖြားနာနေခဲ့ပါပြီနေပိုင်နဲ့မနက်ခင်းနေရငါ့ကိုဆွဲထုတ်လိုက်ပါငါပြီးတဲ့မြစ်တာတော့ဒီအတိုင်းပဲရှိပါစေမပန်းဝင်ရအဝါရောင်ဖြစ်တယ်ပထောက်တကက်ဖြစ်တယ်ငါ့ရဲ့မူးယစ်ရှည်ဝေမှုမှာဖုန်းလက်ကန်ဖြေချပေးသူအတက်ကဲအင်ဂျင်လေးဖြစ်တယ်ငါမပြစ်ခတ်ခဲ့ပါဘူးလေကျိုးဆွဲရင်လက်ထဲကလွတ်ထွက်သွားတာပါငါ့ကိုရှုံပါအရှက်သမားမြေကြရတယ်မတို့တကယ်အသေးခွဲခဲ့ကြတယ်မဟုတ်လားမပန်းဝေနင်တကယ်အသေးခွဲခဲ့တယ်မဟုတ်လားခိုင်တူးတခြင်းတဝက်တစ်ပြက်နဲ့လမ်းမပေါ်လဲကျနေတဲ့လူတစ်ယောက်ကိုကြည့်ရင်နင်တကယ်အသေးခွဲခဲ့တယ်မဟုတ်လားရုပ်ရှင်ငါတကားရဲ့ဝမ်းနည်းဖို့အကောင်းဆုံးအပိုင်းကိုလူပြောသူပြောနေသိရတယ်လို့နင်တကယ်အသေးခွဲခဲ့တယ်မဟုတ်လားတဲခွဲခဲ့တယ်လို့ပြောကိုကိုကမတိကြခဲ့တာလွဲမတို့တကယ်အသေးခွဲခဲ့ကြတယ်မဟုတ်လားမပန်းဝင်ဖြည့်တင်စရာကိစ္စလေးတွေရှိနေတဲ့ဆိုရင်ပဲကျင်နေပါတယ်ဘာလုံးကကွဲသွားရင်ဘလို့လုံးလဲတဲ့ကျင်ကားလေးရတမုတ်တရားယူမိတယ်မရှိတဲ့လူတွေကနာမသိကြောက်တာပဲမရှိတော့တဲ့သူတွေသာတကယ်နာလက်ကြပါတယ်မားရင်ထဲမှာသမုတ်တရားတစ်ခုရှိခဲ့မှုတဲ့အတိပဲမဲတဲ့ပုံပြနေပါပဲကဲပါလို့ရေးထားတဲ့ပလင်းစာလေးလဲကန်းဆက်တစ်ခုမှာ6သွေးပူပြင်းစွာတောင်းတင်ခဲ့ရတဲ့ငါအိမ်အပြင်ကိုသွေးပြက်စွာပြေးထွက်ခဲ့မိတယ်ဒဲတော်မြင့်တချို့ငါပတင်းပေါက်ပြင်ပန်းခေါ်ရွှေ့ထားလို့ရရင်သိတ်ကောင်းပါပဲတစမိတ်မှာတင်းနေတဲ့မိုးဆက်တွေရောပင်လေကလက်ခံမလားလို့တည်ခြင်းနဲ့မေ့ချန်ခဲ့ရလားမေ့ပြီးချန်ခဲ့ရလားမေ့လို့ချန်ခဲ့ရလားမပန်းဝင်ရဲ့နင့်ကိုလုံလောက်မပွေးဖက်ဖြစ်ခဲ့ဘူးကွယ်တောင်းမန်နေပြန်မလာတော့မှတည်ကြရင်တတလုံးစောင့်နေမယ်မျောလင့်မထားတဲ့အချိန်ဒီမှာမင်းကိုပြန်ပြန်တွေ့ချင်တယ်လမ်းတစ်ဖက်မှာအသေးခွဲနေတဲ့ကောင်ဟာကားလမ်းကိုဒီလိုပြတ်ကုန်ခဲ့ပါလေ။မပန်းဝင်ဒီစာကိုဖတ်နေတဲ့အချိန်ဆိုကျွန်တော်လည်းအရှူပြန်ပြန်ပါရန်ပင်တပင်ဖြစ်ရင်ဖြစ်။ဒါမှမဟုတ်၎င်းပေါ်မှာကမ်းလှမ်းဖြတ်ဓာရတစ်ခုနဲ့ခြေတစ်ဖက်စားနေတဲ့ကြောင်တစ်ကောင်ဖြစ်နေတော့ပါပြီ။စွပြန့်ချီနူးဝဲတိမ်ဖြူဖြူတွေရောအရှင်ကပြားတွေမှာပဲပြန်ရှာလိုက်ပါ။အရှင်လူဟာအရှင်နေရာမှာမရှိတော့ဘူး။တတိယနေရာဟာလွဲလို့ကဘာပေါ်မှာလည်းပန်းသစ်တွေနေတိုင်းပွင့်နေအောင်ပါပန်းတဝင်းတဲ့လူတယောက်လာရောက်အောင်မှာပျောက်ရှသွားခဲ့ကြအောင်ချစ်သူနဲ့ပင်လေကိုလွဲချော်ပြီးတဲ့နောက်မိုးဆက်နဲ့မျက်ရည်ကိုပဲငါစောင့်နေခဲ့တဲ့မပန်းဝင်ဒီကဗျာကိုလည်းမုံမရတဲ့နေမှာရှိပါတယ်